Ukraine အကြက်တဲကိုအင်အားကြီးနိုင်ငံတွေကတုံ့ပြန်ခြင်းမပြုရင်အဲ့လိုပဋိပက္ခပုံစံမျိုးအရှိအရှာမှလည်းဖြစ်ပွားလာနိုင်တယ်လို့ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါကမေလ6ရက်ကသတိပေးခဲ့ပြီးထိုင်ဝမ်ရေးလက်ကြားမှာငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုထိန်းသိမ်းထားရမယ်လို့ပြောကြားခဲ့ပါတယ်။ဗြိတိန်ဝန်ကြီးချုပ်ဘော်ရီဂျွန်ဆန်နဲ့အစည်းအဝေးပြုလုပ်ခဲ့ပြီးတဲ့နောက်စကဲပြမတဆင့်လန်ဒန်မှာပြောကြားခဲ့ရမှာကီရှိဒါကဆက်မှုထိပ်သီးခရနိုင်ငံ G7 အဖွဲ့အနေနဲ့စီးလုံးညီညွတ်မှုကိုပုံမှုတိုးမြှင့်ရန်အချိန်ချပြီးဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒါအပြင်အရှေ့အာရှမှာယူကရိန်းပဋိပက္ခပုံစံကမနှက်မရင်ဖြစ်လာနိုင်တယ်လို့လည်းသူကဆိုပါတယ်။ယူကရိန်းကိုရုရှားကကျူးကျော်ခဲ့ချိန်ကတည်းကတရုတ်ကသူ့နယ်နိမိတ်အဖြစ်ကြီးညာထားတဲ့ထိုင်ဝမ်အနေနဲ့တရုတ်ကအလားတူကျူးကျော်မှုပုံစံပြုလုပ်လာနိုင်တာကိုစိုးရိမ်နေကကျူးကျော်မဲ့အရေးယောင်များမရှိခဲ့ပေမဲ့တက်လှန့်နှိုးဆော်မှုအဆင့်ကိုတိုးမြှင့်ခဲ့ပါတယ်။ထိုင်ဝမ်ရေးလက်ကြမှာငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးဟာဂျပန်ရဲ့လုံခြုံရေးအတွက်သာမကဘဲနိုင်ငံတကာထိုင်ဝမ်ရဲ့တည်ငြိမ်ရေးအတွက်ပါအရေးကြီးပါတယ်လို့ကီရှိဒါကပြောကြားခဲ့ပါတယ်။ဂျပန်အနေနဲ့ထိုင်ဝမ်အနီးဝန်းကျင်မှာပြဿနာများကိုဆွေးနွေးညှိနှိုင်းမှုများမှတဆင့်ငြိမ်းချမ်းစွာအဖြေရှာရန်မျှော်လင့်ထားတဲ့မိမိတို့ရည်တည်ချက်ကိုထိန်းသိမ်းထားပြီးအခြေအနေကိုအပြုသဘောဆောင်တဲ့အမြင်နဲ့ဂရုတစိုက်စောင့်ကြည့်သွားမယ်လို့ကီရှိဒါကပြောကြားခဲ့ပါတယ်။ယူကရိန်းကိုကျူးကျော်ခဲ့တဲ့ရုရှားအတွက်နောက်ဆက်တွဲအကျိုးဆက်များရှိနေတဲ့အချက်ကို G7 အဖွဲ့ကပြသရမှာဖြစ်ပြီးတင်မိုခွေပိတ်ပင်မှုကိုရုရှားစစ်ရေးကုမ္ပဏီများအထိတိုးချက်ရန်စီစဉ်နေချိန်မှာရုရှားနိုင်ငံသား140ဦးရဲ့ပိုင်ဆိုင်မှုများကိုပိတ်ပင်တဲ့အစီအစဉ်မှာထည့်သွင်းသွားမယ်လို့ကီရှိဒါကပြောကြားခဲ့ပါတယ်။